ကျွန်တော်တို့ကဟိုအဆန်မီးရေလုတ်ချင်တယ်ဘာတွေလုတ်ချင်တယ်လို့ကျွန်တော်ပြောတာဟိုထိုင်းလုတ်သွားတဲ့အဆန်မီးဆိုကျွန်တော်စိတ်ဝင်စားဖို့ကောင်းတယ်ဆိုတော့ကျွန်တော်တို့ကဟိုတိုးတန်း investment လာတွေ infrared PPP လေးထုတ်ချေးပေးတယ်သူလာတာနဲ့တပြိုင်နက်တည်းသူကဒီအဆန်မီးလုတ်ဖို့အတွက်ကျွန်တော်တို့ကမှန်နေလုတ်ဖို့တော့ကျွန်တော်တို့ကဘန်ပါတွေလုတ်ဖို့တော့စီတွေလုတ်ဖို့တော့ဝင်းဒိုးရှိတွေလုတ